မင်္ဂလာပါကျွန်တော်ရောနေဆောင်လယ်မှာကျွန်တော်ဆရာတင်မောင်မြင့်ဘာသာပြန်ထားတဲ့ဘဝအနှောင်းဆိုတဲ့ဆောင်လေးဖတ်ပြတာဒီကနေ့အပိုင်း6ပါစာမျက်နှာ193ဒီမိန်းကလေးကိုကောင်းတဲ့ကမောင်းထုတ်မရဖြစ်နေသည်ကိုရီလဲရီကျင်သည်စိတ်လဲဆိုသည်တော်တော်35ပါလားသွေးအားနဲ့ယောဂတယ်လို့ပုတ်ဟပ်ဖြူပုံပေါက်နေတဲ့စပွဲတူးမလေးကိုအေးလုံနေရတယ်လို့ပဲသို့သောဒီဟာမာလေးကိုသူ့ကောင်းထဲကထုတ်လို့မရတော့ပဲတော်ပါသေးသည်သူ့ဖြစ်ကို dance floor ကလွဲပြီးဘယ်သူမှမသိကံကောင်းဒီမှာ dance floor ကဒီကောင်မာလေးကိုမေ့သွားပြီနောက် philip ဘာဖြစ်နေသည်ကိုသူမသိတော့ဒီကိစ္စမပြတ်သမျှသူ့စိတ်ငြိမ်းချမ်းမှုမရနိုင်တော့ကြောင်း philip တည်နေသည်ဘာဆက်လုပ်ရမလဲသူစဉ်းစားသည်ဆိုင်ကိုနေတိုင်းသွားဖို့ဆုံးဖြတ်လိုက်သည်သူ့ကိုဒီကောင်မာလေးမကြည်မှန် philip တည်သည်သို့တော့ဒီဟာမာလေးကိုသူချွတ်နိုင်သည်ချွတ်မြေဟုဆုံးဖြတ်ပြီးဆိုင်ကိုတယောက်တည်းပြန်သွားခြင်းဖြစ်သည်သို့တော့ဘာမျှအရာမထင်သေးသူဝင်သွားလို့တွေ့တွေ့ချင်းမင်္ဂလာညနေခင်းမှာဟုနှုတ်ဆက်လျင်ဝိကျေတန်းကျေပြန်နှုတ်ဆက်သည်သူကစနှုတ်မဆက်လျင်မရွှေချောကတခွန်းမြမဟာထိုကစိတ်ထဲမှကြိမ်စဲမိသည်သူ့တည်နေကဖြူဟာပြောင်းလိုက်သည်ညနာကိုအတီဆုံးထားပြီးလက်ဖက်ရည်မှသည်စကားတစ်ခေါက်မှမပြောဖို့ဆုံးဖြတ်လိုက်သည်ဆိုင်ထဲမှာအထွက်တွင်လဲခါတိုင်းလိုနှုတ်မဆက်တော့နောက်ဒီဆိုင်မသွားဖို့လဲဆုံးဖြတ်လိုက်သည်သို့သောနောက်နေ့လက်ဖက်ရည်ချိန်ရောက်ရင်စိတ်ထဲသွားချင်နေပြန်သည်တခြားကိစ္စတွေနဲ့အာရုံပြောင်းသည်မအောင်မြင်ဒီတော့ကိုဘသာကိုစင်ကြေပေးရတော့သည်အိုးလက်ဖက်ရည်ဆိုင်မဲသွားချင်စိတ်ရှိသွားလိုက်ပေါ့ဒီလိုနဲ့မိမိနှင့်မိမိအတအကြာကြီးလွန်ဆွဲနေသည်တို့ရတွင်ည9နာရီတွင်ဆိုင်ကဲသို့သူလှမ်းဝင်နေပြီစပွဲတစ်လုံးတွင်ဝင်ထိုင်လိုက်တော့ကောင်မလေးကလာပြီးနှုတ်ဆက်သည်နောက်ကျလိုက်တာမလာတော့ဘူးကျန်နေတာသူရင်တွေတတိုင်းတိုင်းခုံလာပြီးမျက်နှာတွေထူပူသွားသည်စောစောထွက်လို့မရလို့ပါတငယ်ချင်းတွေကဆွဲထားလို့လားတငယ်ချင်းများများကျွန်တော်မှမရှိပါဘူးရှင်ကကြောင်းသားလားရင်ဟုတ်ပါတယ်သူတိကျင်တယ်မှာဒီညသာပဲဖြစ်ဟန်သူသည်လက်ထွက်သွားတော့သည်မိုးချုပ်ပြည့်ဖြစ်၍သူတာဝန်ကျသည့်စပွဲများတွင်လူရှင်းနေသည်စပွဲတစ်လုံးနှင့်ထိုင်ပြီးသူဝတ္ထုစာအုပ်ဖတ်နေသည်စာသိမ့်မတက်သူများဖတ်ဖို့ထွက်သည့်အပေါ်စာဝတ္ထုစာအုပ်မျိုးဖြစ်သည်သူကစပြီးစကားပြောဖို့ရသည့်အတွက်ဖိလစ်ပြောနေသည်အချင်းတန်လျင်သူ့အပေါ်မြည်သို့မြည်ပုံမြင်ကြောင်းပြောရတော့မည်။ကဲမှုချိုးမြစ်ချိုးပြောရလျင်ဘလောက်အရသာရှိလိုက်မလဲ။သူ့ကိုလှမ်းကြည့်လိုက်သည်။အင်းဘေးတိုက်ကြည့်တော့လှသားပဲ။ဒီအတန်းထဲမှအင်္ဂလိပ်မှကလေးများမြင်သူငေးအောင်လှတတ်ကြပါသည်။သို့တော့သူ့အမူအရာကအေးဆက်ဆက်အသားရည်ကသွေးမရှိသလိုစပွဲတို့မိန်းကလေးအားလုံးတူညီဝတ်ဆောင်ဝတ်ကြရသည်။အနက်ရောင်ကာဝင်ပေါ်တွင်ခါးစည်းကအဖြူရောင်ပြီးတော့လေစည်းစီရသည်အုတ်ထုတ်ပြော့ကလေးများဆောင်ရသည်အိတ်ထဲတွင်ပါလာသည့်စာရွက်ကိုဖြန့်ပြီးသူစာဖတ်နေသည့်သူ့ဘေးတိုက်ပုံကိုဖိလစ်ပုံချမ်းကောက်ချက်သည်ကော်မလေးကနှုတ်ခမ်းကလေးလှုပ်ပြီးဖတ်နေခြင်းဖြစ်သည်ဆက်လုံးပေါင်းဖတ်နေခြင်းဖြစ်မည်ပုံချမ်းကိုစပွဲပေါ်တင်ထားခဲ့ပြီးဖိလစ်ထပြန်လာခဲ့သည်သူလက်ဆော့ခဲ့သည့်အတွက်နောက်တစ်နေ့တွင်ထူးခြားမှုကိုတွေ့ရတော့သည်နောက်နေ့ဆိုင်ထဲဝင်ဝင်ချင်းကောင်မလေးကသူ့ကိုအပြုံးနှင့်စီးကြိုပြီးပြောသည်ရှင်ပချီဆွဲတယ်မှန်ကျွန်မမသိဘူးကျွန်တော်ပါရီမှာပကြီနှစ်နှစ်သွားတင်ပို့တယ်မနေ့ညကရှင်ထားခဲ့တဲ့ပုံကိုကျွန်မတို့မန်နေဂျာအမောင်ကိုသွားပြတယ်သူအရင်သဘောကျနေတယ်အဲ့ဒါကျွန်မပုံလိုက်ရင်ဟုတ်တယ်သူလက်ဖက်ရည်ပွဲယူဖို့ထွက်သွားတော့အမျိုးသမီးတစ်ယောက်ရောက်လာသည်ရှင်ဆွဲထားတဲ့ Mrs. Roger ရဲ့ပုံကိုကျမအရန်သဘောကျတာပဲ။သူနဲ့တကယ်တူတာပဲနော်။သူ့နာမည်ကိုပထမဆုံး Philip ကြားဘူးချင်းဖြစ်သည်။ငွေရှင်းကနေတော့သူ့နာမည်ကိုခေါ်ပြီး Philip ကဘီလ်တောင်းလိုက်သည်။အော်ရှင်ကျမနာမည်ကိုသိတယ်နော်။ခမည်းတော်ငယ်ချင်းတယောက်လာပြီးစကားပြောလို့ခမည်းနာမည်သိတာ။သူကမနေ့ကပုံအကြောင်းလာပြောတယ်။သူကလည်းသူ့ပုံအစွဲခံချင်လို့တဲ့။ရှင်ဆွဲပေးမယ်မဟုတ်လား။ရှင်စပြီးပြီဆက်လုပ်ပြီးတော့ငွေချင်းတွေအားလုံးဆွဲခိုင်းကြလိမ့်မယ်
Biro tasate, a mammatin lay than pin, some maybe. Tatan, she ne papa lare shedding ejeo, pianovilla. Oh, come out to Udria ni de la go. Tuga, luchogalino. Philip Jene, the mio piatavi. Below the mio man to my piota. Danspoga, Sabinui gomorin, line tani pi, a tie la lane, a mere pione tatu piati. Ti jomia two million, Philip Tugo ajadi. Mijijin jijin, she like be, pure like thee. Tu son doa vivia. Not the new ring, Philip deo, canamanian pinidi. La pays I doing, Nileza, Dosaya, Gomala, Senzadi. Dodo, Tamin Sajin solien, Luri, Chichi, Dunilini. Military Roger, Tugo, Saga, Pionchen, Yami, Mitten. Idopian, Yeni, la pays jain doing, dance for net, a duru light up yadi. Lena, equally net, tu, nai de chichi pinibi. Sanga Twello, Neoda, Lanque Bidine, Philip, Sangurodi. Militraga, Sabuadalonde, Tugo, now John Baby Tiny. Jaman Gongo, Ekan Saga, Pio Nichin Pity. Dibogo, Madridima, Jabi. Machoga, Dupio de Mia, the Ball Jabi, the Kiki Gilia, a G signy. Giziam Hope, she need him Pimmy, who Philip can man lady. Sete, on the dead Piedadi. Tugo, Lanco lady. Machoga, Macha. Not a cordy, lemmichi, Philip, dobwa laddie. Lanshaw donate, sabwego nana collady. Diroma, yena shikau chone yaw laddie. Do san no sati. Nigola. Shin, the law yen lunila, hm? Dumianarin, balodama bonsam, bianbo nidi. Nivo, come up a look in rale. Gay, the same masia shira maba, pardon somle, chachin toy bime. Shingo tenya lunchama, ekansaka, biomini nabo. La pay ne, bomo tobado. Philip ga, kapya pya pya lavi. Say chen bom nebi. Bala di drenzago, won penny lati. Do la pay ye bane, chachin piao ladi. Ocha de caraloba. Come out not a nausima bea robo. Philip e atanga, edi isa. Duga, ocha ye bi, subwebo tinga, do jaman gonsi piadadi. Piro. Gong yin gong kane, saga lesson, janity. Jamanga, a yep yep yep, no come way to do ne. Now me she go engine, me go young balmy with daddy. Lepa naiga, sweet joe toto gene. A chance of way to maglimiaga, to go gila, throw so nego gila ne. To go gibi, jayshi nejalini tendy. Philip to go low, to boo laddy. Timmy mago, sasso yon shanse tree, the papa bola nitty. A gongzo naro. Disango, not tamalabo ben. Dodo, a shon the marboane, trapia the epimuro, a yamakana. Seaman gain to cook, swell like thee. Dambo, do the bordango, topiami, seaman gay. Not a nearing, do down jadis of wego, matainobe, a chartaniarin, young time be, a chance of wedo mug lego, la paye, malati. Military eat the nechink of maliga, do nil labi, sagap yoviandi. Mashi choga, do go, loma lemichi. Saima Totrin, do she need the Nama, Cashal Dwabi, do go Bedonga, Mammy and Buddy, a Jimmyopian, Nechi Gedi. Not only years at that, D. Dang Lodi. The Kokuro, do Bian Biolin Yi, who, Philip, Dratadi. Babulo, do Bagas of Warren, Lama Tile, Mimi. Diroma, say Chen Babone, Biotelami. Dodo, Didicale, Dragay Magabian. Do Jaman Gong, Biot Dwabiandi. Philip ga tu zo bwe go xiang bi a cha zo bwe rin tai mie tu go pou li di nga bi xi li di ma tin bo miu sat chou ni bian di long wa tu go gi ma sat ka ba pyet ti ni thi di dai sat twa ya ro ma la ma phit bu ma phit bu ma pi de bu ta ni ni sat lou ya me hu tu go tu pyo ni mi di naw de ni rin tu bat khon nan ma tai ni cha zo bwe rin bian tai di The bad long long bama mapiti bones and yopin, no sati. Mingala nyeni gemabia. Dumyanaga, idi isa. Toya bangue, gitane hada bounta di saga, shon dindi. Luri jeje do nidiga. Militra, same wenzabe, name him ho. Dime, dunya a dunyaza sabi, New Yorka, ban a labagi, piazza jijayaola. Mingali ran gongong sabi, a tatan jaja yoshin, jijan jadi who. Philip, na le tabi. Tu payang yo miena, ni do mia, a muya ma piao. A tan jama, don't yandi. Yabare. Pero amle,
จ้าตาประเดี๋ยวนี้สูสอสอเปลี่ยนยาเลยตัวเราสี่เส้นสวยจ้าดีมิลิตรก็ฮันฮีเยกว่าจวนตัวเดียวหนึ่งนี้ดีแก้จากการเจงก็เช่นนายสูรคนนั้นนายเรียนยาสาสาจามีก็มาเลยก็วิจูรียาปูรายอยู่ตัวเดียดนั้นนี่แค่จวนสามีหูพยาดีตัวบางสังก็ติดสิบแปดล้านปอนด์จำนวนมโหอีที่เอซเป็นไปจ้ารักกูรักแค่ดีอาณาปานาลักแค่บ่มีฟิลิปอันตัดเชียบยันดีฟิลิปก็ วิจารณ์ยาปูรายอยู่ตัวเดียร์นั้นนี่สังเดตุยาวนี่ดีอาจารย์ที่ใช้สอนนี่ดีตัวปอมละสิบเจ็ดเล็บเนี่ยปูรายอยู่เปล่าฟังบอกทัศน์เสียงเวลาที่ลูกเกย์ทารีโก้สังจีดีเช่นนี้เช่นลอนนี่ดีตัวเอเยียงโก้มีอะไรตัวยาดีเสมาชีโรเบอาจารย์นั้นนี่สอนนี่พักก็สังจีดีเจ้าเดียตัวก็เล่นยังไงจ๊อ ฉันเดทแต่งกันเนี่ยจะตัวดีเฮ้ยไม่มาแล้วรู้เรื่องนี้ละจะมาดูเรื่องสาวอะไรตัวเจ้าลูกมาช่วยเราเอ็มพีเอโนเมสิกุนี่ละไม่เจอเราดูดีอะไรนานนี่ก็มาสาวไม่สู้ไอ้ลูกพี่ลูกละปัตมาเรื่องแค่มาเลยสาวลูกยาร์ไปที่เราไอ้มาตัวไทยนับปอเอ็งจะมีอยู่บ้างละฮู้ฟิลิปเทียนไลตีตัวพี่สกังกูวูดูว่าจะลูกพี่ตีตัวเรา ป้ามาไม่เจอเราไปเนี่ยตาแท็กซี่ก็บอกจะไรดีเป็นมันยังจะสามอะไรตัวก็ไม่ลาดีอาจจะฟีก็ต้องมาลาลูกตัวจะอะไรจะไปไหนเป็นมันสายสายป่ะสกังพี่บอกจีบีตัวตัวเดียวมันตีด่านี่ดีฟิลิปก็สกังเล่าส่งจ้าบุเจ้าดีตัวตัวก็ไม่ต้องคอยต้องคอยชี้แจงวิญญาณจีเวลาดีตัวไม่จะไปเฉลี่ย สาตาวสังเดียวยาวโตสบายเดินเดินในยาจุไรจ้าดีตัวก็แค่ไปเลยก็จีจีจังจีลบีตบเอาจ้าเนี่ยดีสบายบอกมาพยายามไม่บอกอ่ะอันนี้ยังไม่เอาสังกูขนาดใส่จีเนี่ยดีช่วยยังล้วนเนี่ยดีแค่เพียงสิงโกเล่ตบเอาจ้าเนี่ยบอกปีรอปั๊บเลยมาจีมันด้วยอาเซนเดียมีนโดสาตาวเข้ามาจีพี่ดีห้องเอ็ดดิ้งเงินลงเนี่ยพี่มาตัวสกัดสาดีแต่ข้ามาไม่เอาผู้ ฟิลิปก็จีบีมิลิตรเบียวนี่ดีชาวเนจิโก้ชอบไรดีอ่ะด้วยมาอพยายามเพียวๆเปล่าสุดท้ายดีเลเบงก็เลี้ยงสเปงก็ขานเทปปูบีเปลี่ยนท่าดีตัวก็แชมเปญแล้วมาเราก็มาเลี้ยงเงี้ยลงด้วยอย่างละละดีอ่ะต่อไหมเอาละเอาเดี๋ยวเลยอพยายามเลี้ยงท่าไปต่อเดี๋ยวตัวเลี้ยงก็แชมเปญก็เลี้ยงบีป้ามาไม่ต้องพูดหรอกจู่ๆพี่เสียจีเอาลูกพี่ลงก็ จะมาติดอันอ่อตัวกันเลยสกับพี่จีรอมาตัวเนี่ยพี่เสียสกับเต็มชีจังจุยารอดีไปจังยากูมาตัวมันดีตัวเสวนสาวจำแผ่นพี่ชาวพี่เนี่ยดีตัวดอที่เมื่อกี้ป้ามาเสวนสาวไปวิจิตรจีน่าท้องเนี่ยมันฟิลิปตินี่ดีเมื่อสิ่งก็เป็นสบายมีอากูตาวิจิตรวิจิตรเนี่ยลงเนี่ยดีตัวก็ชี้เสียบบอกเลยมีอากูตาวิจิตรวิจิตรเนี่ยลงเนี่ยดีตัวก็ชี้เสียบบอกเลยมีอากูตาวิจิตรวิจิตรเนี่ยลงเนี่ยดีตัวก็ชี้เสียบบอกเลยมีอากูตาวิจิตรวิจิตรเนี
ကျွန်တော်ကိုတို့မကျေနပ်ချာအမျိုးသမီးအကြောင်းကိုကောင်းကောင်းအတင်းတုံနေသည်စားတော့ပြီးတော့ပြဇက်ရုံဘတ်တို့တွားကြသည်ဖိလစ်သည်အလွန်ရင်ကျေးတိမ်မွေးသည့်လူငယ်တယောက်ဖြစ်သည်ဟာတာကားကိုသူမကြိုက်ဂီတာသည်၎င်းဟာတာသည်၎င်းကျန်လွန်ရန်လွန်သည်အတုံးလိုက်အတက်လိုက်ပြက်လုံးတွေဖြစ်သည်ချက်အောက်ကမတက်ပြန်တက်တွင်သာကပြဖို့ကောင်းသည့်ပြဇက်မျိုးဟုဖိလစ်ထင်သည် မီလီထရာကလက်ခုပ်လက်ဝါးတီးပြီးတက်မတက်ချက်မတက်ရည်သည်သူနှင့်လိုက်မရည်သည့်ဖိလစ်ကိုကွက်ကြည့်ကွက်ကြည့်နေဒါပါနဲ့ဆိုရင်ကျမပြဆက်ကြည့်ဘူးတာခုနှစ်ခါပဲရှိသေးတယ်ဒီဆက်ကိုကျမနောက်ထပ်ခုနှစ်ခါကြည့်နိုင်သေးတယ်ဟုတ်ပြောသေးသည်ပထမတန်းတွင်ကြည့်နေကြသည့်ရှေ့နောက်ဝဲရာမှအမျိုးသမီးတွေကိုသူစိတ်ဝင်စားနေသည်သွားလျှော်သည်ဘယ်သူကမှသူ့ကိုအဖတ်မလုပ်သည့်အခါဘယ်သူကမှသူက
ဟုတ်ညစာကြွေတယ်ပြဆက်ပြတယ်ဒါပေမဲ့သူနဲ့တွဲရတာပြင်းစရာကြီးပါဟာစသည်ဖြင့်အတင်းတော်တော်မြင်ဒီကောင်မလေးကိုအစကလေးကသူကြည့်မရတော်တော်ဘာကြောင့်သူနဲ့တွဲခြင်းနေမှန်းသူကိုသူမသိအပြန်တွင်သူကမေးကြည့်သည်ပြောရလားမစိုးပါဘူးနောက်တစ်ခါထောက်မလား
တနေ့နေ့ပေါ့ရပါတယ်သူ့စီမှဒီထက်ပိုပြီးဘာမှမရသူကရေခဲတုံးလိုလုံနေလေဖိလစ်မချစ်မရဲဖြစ်လေလေအရာတဲတွင်လှဲနေရင်စဉ်းစားသည်မီလ်ဒရက်ဟူသည့်မိန်းကလေးနှင့်သူဘလုံးမှဇလန်းဖြစ်မလာနိုင်သူ့နာမည်ကိုကထောင့်တောင့်တောင့်အချိုးမကျလူကလည်းအလားတူပင်ဝါချမ်းများအဝတ်ပတ်ထားသည့်ပုံစံမျိုးလုံးဝကြည်ပျော်ရှုပျော်မရှိသည့်ကိုနေဟန်ဒီညက်နေမှပိုပြီးတတိထားမိခြင်းဖြစ်သည်ဝတ်ထားသည့်အင်ဂျီအောက်မှအယိုးတွေငေါထွက်နေပုံကိုအတိုင်းသားမြင်နေရသည်သူခန္ဓာဗေဒကိုဖိလစ်အသေးစိတ်လေ့လာကြည့်သည်အလှဘယ်မှမတွေ့ပါပိယဝါစာလည်းကင်းမဲ့၏အထူးသဖြင့်စိတ်ပြက်စရာအကောင်းဆုံးကသွေးမရှိသလိုဖြူဖြော့နေသည့်သူ့အသားရည်ဖြစ်သည်အပြောဆိုအမူအရာကအောက်တန်းကြကြဒီလောက်ကြက်တည်မဲ့သည့်ယူပါယုံရှင်တွင်စိတ်ဤအလှလည်းမရှိနိုင်ထရုတ်တဝါစာပြက်လုံးတွေသဘောကျကခွက်ထိုးခွက်လန့်ရည်ပုံကိုတရေရပြီးစိတ်ပြက်ရပြန်သည်ရှမ်ပိန်ကွက်ကိုကန်ပြီးဗဇက်နှင့်တည်သည့်အခါလက်တန်းကလေးကိုတောင့်ထားပုံကကြိုးစားပြီးရင်ချေးပြနေခြင်းဖြစ်သည်ရိုင်းရိုင်းဆိုင်ဆိုင်စကားလုံးတွေသူ့နှုတ်မှထွက်လာသည့်အခါဖိလစ်နရင်းရိုက်ခြင်းစိတ်ပေါ်လာထက်သည်တိုးတော့သူ့နှင်းရွက်ကလေးတွေကလှသည်တူရီရှားရီသူ့ကိုယ်ပေါ်မှအလှတပါဒီနှင်းရွက်ကလေးကိုမြင်ရောင်လာတော့သူ့ကိုလိုချင်လာသည်ရင်ခွင်ထဲဆွဲသွင်းပြီးဖြူဖြော့ဖြော့နှုတ်ခမ်းကလေးကိုနမ်းချင်လာသည်သွေးကြောကလေးများစိမ့်နေသည့်ပန်းပြင်ကလေးကိုပုတ်တက်ပေးချင်လာသည်ပြီးတော့မနေတတ်မထိုင်တတ်ဖြစ်လာသည်တက်မတ်စိတ်ဖြင့်သူ့ကိုလိုချင်လာသည်သူနှင့်ချစ်ရလျင်တိတ်ပျော်စရာကောင်းပါပဲဟုတ်တွေးမိသည့်အခါလောကသည်နှလုံးမွေ့လျော်ပျော်ပွေရာအတိဖြစ်လာသည်သို့သောဒီလိုပျော်ရွှင်မှုမျိုးကဝိညာဉ်၏စာလောင်မွတ်သိမှုမျိုးသာဖြစ်သည်ပူလောင်သည့်ယမတ်စန္ဒသာဖြစ်သည်သို့သောရှင်သေးကနှင့်နေအောင်သူ့ကိုတန်းတားနေမိသည်ဤသည်မှာအလွန်အမင်းခါတိသည့်ဝေဒနာတစ်မျိုးသာလျင်ဖြစ်လေသည်တခါမျှမခံစားဘူးသည့်ဝေဒနာမျိုးပြန်စင်းစားသည်ဒီဝေဒနာမျိုးခံစားဘူးကဲ့သလားမမှတ်မိတော့မှတ်မိဒီမှာလက်ဖက်ရည်ဆိုင်တွင်သူနှင့်နှစ်ခါသုံးခါစုံပြီးတော့တိမ့်တိမ့်ပွေပွေဖြစ်လာခြင်းပဲသူလာစကားပြောတော့စိတ်ထွေလှုပ်ရှားလာခြင်းပဲဆိုင်ကိုမရောက်သည့်အခါများတွင်ကိုကိုကိုဒေါသဖြစ်နေသည်ပြန်ရောက်သွားပြန်တော့လေစိတ်တက်ကြစရာရေးချီခွေးတကောင်အညောင်းဆန့်သလိုအိယာပေါ်တွင်အာရပါရအကြောဖြေလိုက်သည်ရင်ထဲတွင်တယံမလက်နှိမ့်ဆက်နေသည့်ဝေဒနာကိုမြည်တို့တတ်တအောင်လုပ်ရပါမည်လေစနေနေ့ညပွဲအတွက်လက်မှတ်ဝယ်လိုက်သည်သူစောစောပြန်ရမည်နေမဟုတ်ထို့ကြောင့်အိမ်ပြန်အဝတ်လဲခြင်းမရမနေ့ကလေးကအဝတ်တွေယူလာပြီးဆိုင်မှာပဲလဲဝတ်မည်တဲ့သူတို့မန်နေဂျာမမသဘောကောင်းနေရင်ခုနှစ်နာရီလောက်ပြန်နိုင်မည်တဲ့ဖိလစ်ကဆိုင်ပြင်ပတ်မှ 9:15 တွင်အရောက်လာဆောင်မည်ဟုကြေပြေးလိုက်သည်ပြဇက်ယုံမှအပြန်ဘူရာယုံတို့အသွာတက္ကစီကားပေါ်တွင်နမ်းဖို့ကြိုးစားမည်ဟုစိတ်ကူးထားလိုက်သည်ကားနောက်ခုံတန်းတွင်ရှင်ထိုင်ပြီးသူ့ကားလေးကိုဖက်ရင်းရင်ခွင်တွင်ဆွဲသွင်းမည်ပေါဒါမှထိုစနေညချမ်းအတွက်ဇရိတ်ကုံရချိုးနတ်မည်လေသို့သောအစီအစဉ်အတည်ပြုဖို့စနေနေ့ညနေပိုင်းရောက်တော့လက်ဖက်ရည်ဆိုင်သို့သူရောက်သွားသည်နောက်ကံမွေးနဲ့ဂျာမန်ကောင်ဆိုင်ထဲမှထွက်လာသည်ကိုသူတွေ့လိုက်သည်ခုတော့သူ့အကြောင်းကိုသိနေပြီနာမည်ကမီလာဗြိတိရှနိုင်ငံသားအဖြစ်ခံယူထားသည့်ဂျာမန်လူမျိုးအင်္ဂလန်ကိုရောက်နေသည်မှကြားပြီသူ့စကားပြောသံကိုဖိလစ်ကြားပြီအင်္ဂလိပ်စကားကိုလဲလဲဝဲဝဲပြောနိုင်သည်သို့သောဂျာမန်တန်တော့ဝဲတော့မယ်သူကမေးဒရက်ကိုကန့်နှူးနေသည်မိမိကိုအကြီးအကျယ်မနာလိုဖြစ်နေကြောင်းလဲဖိလစ်သိထားသည်ရှိစားလူဘက်ကိုဖိလစ်လှမ်းကြည့်လိုက်သည်သူ့ရင်ထဲတွင်လည်းမနာလိုဝင်တိုစိတ်ဖြင့်ပလောင်ဆူနေပြီပျောက်နေရမှဘွားကနေပြန်ပေါ်လာသည့်ဒင်းကြောင့်ဒီညက်ညီအစီစဉ်တွေပြတ်ကုန်နိုင်သည်စိတ်ထဲစနိုးစနောင့်ဖြင့်စိုင်တဲဝင်သွားသည်ကော်မလေးကသူ့စီလျှောက်လာပြီးဘာတော့မလဲမေးသည်ပြီးတော့လက်ဖက်ရည်ပန်းယူလာသည်သူ့မျက်နှာမရွှင်မပြဖြင့်စကားဆလာသည်ကျမစိတ်မကောင်းပါဘူးဒီညထွက်လို့မရဘူးဘာဖြစ်လို့သူကရှိပြီးစိတ်မဆိုးနဲ့တော့မင်းညကအတော်ဖျားတယ်အိမ်ပေါ်မှာလေးကဒီနေ့နားရက်လေဒါကြောင့်အတော်ကိုကျမစောင့်ရလိမ့်မယ်အတော်ကိုတယောက်တည်းထားခဲ့လို့မရဘူးလေကိစ္စမရှိပါဘူးဒါဆိုကိုအိမ်လိုက်ပို့မယ်လေဟင်းလက်မှတ်တွေကတော့ဆုံးသွားရင်နှမျောစရာကြီးသူကအိမ်ထဲမှာလက်မှတ်နှစ်စောင်ကိုစောင့်ကြည့်အောင်ကြည့်ဆွဲထုတ်ပြီးစုပ်ဖြဲပြစ်လိုက်ပြီ
ဟုတ်တော့အဲ့ဘာလုပ်တာလဲကိုတယောက်ထဲအဲ့ဒီတောက်တုံးမကြတော့ဘူးတွားကြည့်မယ်လို့ထင်သလားမင်းတို့တသက်စီစဉ်တာနားလေလားဒါပေမဲ့ရှင်ကျမကိုအိမ်လိုက်ဖို့လို့မဖြစ်ဘူးတခြားစီစဉ်ရှိလို့လားရှင်ဘာဆိုလို့ရလဲရှင်လည်းပဲတခြားလူတွေလို့တကူကောင်းဆန်တာပဲရှင်ဘက်ပဲရှင်ကြည့်တယ်အတော်နေမကောင်းတာကျမပြစ်လား ပေါချာကိုခတ်တော့တော့ရေးပြီးစပွဲပေါ်ချထားခဲ့သည်ဖိလစ်သည်မိမရဲ့အကြောင်းလုံးဝမသိသည့်လူငယ်တယောက်ဖြစ်သည်တိလျင်တော်ယုံလေတာညာတာကိုခွန့်လွတ်နိုင်မည်ဖြစ်သည်ခုတော့သူကဆုံးဖြတ်လိုက်သည်ဂျာမန်ကောင်နှင့်အပြင်ထွက်တာလားအိမ်ပြန်တာလားဆိုတာကိုစောင့်ကြည့်မည်စိတ်ဤငြင်းညံ့မှုကိုမရတော့ပြီညာခုနှစ်နာရီတွင်တစ်ဖက်ပလက်ဖောင်းမှဆိုင်ကိုစောင့်ကြည့်နေသည်ဖြတ်သွားဖြတ်လာတွေထဲတွင် ဂျာမန်ကောင်ကိုရှာသည်မတွေ့ဆယ်မိနစ်ကြာတော့မချောထွက်လာသည်ဟိုတခါပြဆက်ကြည့်သည့်ညာကဝေ့ရုံနှင့်ခြုံငယ်ကိုလက်မောင်းပေါ်တင်လျက်အိမ်ကိုပြန်ကြည့်ပုံမဟုတ်သူလှည့်ထွက်မသွားမီကောင်မလေးကသူ့ကိုမြင်သွားသည်သူ့စီတန်တန်မတ်မတ်ရှောက်လာပြီးမေးသည်ရှင်ဒီမှာဘာလုပ်နေတာလဲလမ်းလျှောက်နေတာလေလေရှူရင်းပေါ်ရှင်ကျမကိုစောင့်ကြည့်နေတာတော်တော်အောက်တန်းကျတာပဲရှင်ကိုကျမလူကြီးလူကောင်းလို့ထင
Philip said chen pao la bhi, an jay bhi pyo lai di. Ache ni ma, so ni ya ma po so dwa li bhi. Nga gu ti ga yon lo de ha ma so bhi, dong bian lai chen pya di. Chama en bian me lo shen wo pyo bhi da bhe. Shen, chama nao lai bhi sao ji ni bo mo lo bu. Me, mi la ne dwi da la. Ana shen lo la. Chama tu nem dwi wu, shen tam ma bhi ya mi. So so de kao dong a, tu sai ne ga twa la la dwi lai di li. แกตรวจรอบาผิดเลยตัวเนี่ยตรวจถั่วตอบาผิดเลยชื่อมาบาเปียวปั่นกวนสิเลยตัวก็ไม่ส่องนี่ล่ะมะหุล่ะส่องนี่ก็บาผิดเลยอะล่ะชื่อเอาล่ะตอตอชื่อเปลี่ยนเนาะกูเนี่ยไม่ใส่หน้าเลยชอบเปียวมะนี่เนี่ยฟิลิปชัดๆใส่เปียวตัวดิใส่ซูเนี่ยมาใส่เปียตัวดิสกาเปียวดิอะคาอะตันนี่ตรงล่ะดิที่แม่มีจุเรกูเนี่ยสกาเปียวได้อะคาแม้นตึกไม่ย้ายเนี่ยเนาะ เมงกูกูเปล่าตบจ่าเนี่ยแม่เมนตี้อ่ะตาเนี่ยเมงกูกูนึกนึกกะกะขึ้นเนี่ยบีมีตัวแม่ใส่ไม่เปียงเนี่ยเนาะบูล่ะหึกูก็ทีนี้ญาติกูอะหมายจิเหมี่ยวเล่นท่าล่ะตู่มะลาบ่กว่าแม้นตั่วตู่นับเป้นนี่เราไม่ต้องไหนมาบูตู่ตู่ญาติสาซาจ่าออกมากว่าละแม่นะสาถ่าไว้มั้ยแม้นใจ้เด็ดใส่มาต้อซะมั้ยจม้ามะไล่ไหนมาบูโลเปียวไปบีเลยชื่อเนี่ยสกาเปียวอ่ะละวนไล่ตาจม้าก็ซ้อมเป็ดไปเป็นเรามาไม่เปลี่ยนมู ဖီလစ်ကသူ့ကိုခဏစိုက်ကြည့်နေလိုက်သည်စိတ်ထဲတွင်ကြိတ်ခဲမရအောင်မခန့်ချိမခန့်တာဖြစ်နေသည်ပလက်ဖောင်းပေါ်တွင်လူတွေတုတ်ချေတန်သွားလာနေကြသည်တက္ဆီတွေဘတ်စကားတန်တွေကလည်းစူးစူးညံ့ညံ့မေဒရက်ဤမျက်လုံးများသည်လူဟုတ်ကြီးတဲ့တွင်လက်ပတ်နေသည်သူ့ကောင်ကိုရှာနေခြင်းဖြစ်ပြီးဖီလစ်ခန့်ညင်းကြီးပြောလိုက်သည်ကိုဒီတိုင်းဆက်မသွားနိုင်တော့ဘူးမေဒရက်အရန်တိတ်ခါကြာနေပြီဒီ ည မင်းကိုနဲ့မလိုက်ရင်မင်းကိုကိုဘယ်တော့မှတွေ့ရတာမှာမဟုတ်ဘူး။အော်အဲ့လိုဆိုကျမအရန်ဝန်းနေနေမယ်လို့ရှင်းထင်းနေပုံပဲ။ရှင်းနေမတွေ့ရရင်တရင်အေးတာပေါ့။အော်ဒီလိုလား။ဒါဆိုကိုပိုင်။ခေါင်းတစ်ချက်ညိပ်ပြီးသူ့အနားမှထော့နေထော့နေနဲ့ထွက်လာခဲ့သည်။ခက်ဖြည်းဖြည်းလှမ်းလာခဲ့၏။နောက်မှပြန်ခေါ်လို့တိတ်တခုမျောလင်းချက်ဖြင့်နောက်တတ်တိုင်တခုအရောက်တွင် အသာပြန်လှည့်ကြည့်သည်သူလက်ရလှမ်းခေါ်နေမိလားတိတ်ခါတွေကြာကျင်တလောက်ကြပါစေသူစီပြန်သွားမည်ပြောခဲ့တာတွေမေ့ပြစ်လိုက်မည်တော်တော်မီထရက်ကသူ့ကိုကြောခိုင်းပြီးထွက်သွားလေပြီဇလန်းဆုံးမည်သူ့ကိုဝမ်းသာအားရထားသွားခြင်းဟုဖီလစ်ခံစားနိုင်ရသည်တညလုံးကလတီကလမောအိပ်ပြစ်လိုက်သည်နောက်တနေ့တနေ့ကညနေတွင် ဇီဝဗီရာစာအုပ်ကိုဖွင့်ပြီးရှေ့မှာချကနိုင်နေသည်ဘလို့မှအာယုံစုစည်း၍မရခေါင်းထဲတွင်ဘာမှမကျန်တော့ခေါင်းထဲတွင်မီဒရမလွဲ၍ဘာမှမရှိစကားများခဲ့သည့်အကြောင်းတွေအသေးစိတ်ပြန်တွေးနေသည်သူ့စီကိုပြေးချသွားခြင်းနေပြီဇီဝဗီရာစာအုပ်စီသို့အာယုံပြောင်းဝင်စားအောင်ဆွဲလှည့်သည်မရသည့်အစုံအပြင်ထွက်လာခဲ့သည်မြေယိုးတစ်လျှောက်မှလမ်းတွင်မှညစ်ပတ်ပေရနေသည်တိုးတော့
Lucy Gadi Yakwa Piyue, Landwa Lana Miane, Pijan Nitati. Dodo, Tenningun Ni Miarenga, Chokaka. Sangu Pitapi, Lamorin, Nidhi Yem Yamashi. Bienziati. Nidaga, Shilong Nadi. Dini go ono ma la hu, Say Chen Papa Ni, Dreamidi. Dodo, Say Benban, Lupin Ban Nemo, Tonya, Nene Chai Chai Chi, A Pio Dadi. Tenilani Yao Doma, Bowman Pian Yao Ladi. ไข่มาတော့ဆုံးဖြတ်ချက်များဖြင့်ဘဝကိုပုံမှန်ပြန်လည်ပတ်သည်ခရစ်မတ်ရောက်တော်မီကျောင်းသူကျောင်းသားတော်တော်များများတောပိုင်းသို့ရက်တူအပျော်ကြီးထွက်ကြသည်ဖိလစ်ကတော့ဘယ်မှမသွားခြင်းဘလက်စတီဘဲသို့ခဏပြန်လာဖို့ဦးကြီးခေါ်တယ်ကိုလည်းမသွားဖို့ဆုံးဖြတ်လိုက်သည်ဆမ်မီဝဲကြီးနေနေလာကိုအကြောင်းပြပြီးညှင်းလိုက်ခြင်းဖြစ်၏ဆင်စစ်လန်ဒန်မှာခွာမသွားခြင်းဖြစ်သည်မီဒရနှင့်ဝေးဝေးမနေနို
ပတ်နှင့်အပြေးလောက်ရတော့မည်။ကျောင်းအလုပ်တွေနဲ့နှစ်ထားလိုက်သည့်အခါမေဒရက်ကိုမေ့မေ့ပြပြနေနိုင်လာသည်။ခံစားခဲ့ရသည့်ဝေဒနာသည်ခံပြင်းဒေါသထွက်ခြင်းမျိုးမဟုတ်တော့ဒဏ်ရာတစ်ခုအဖြစ်သာကျန်တော့သည်။မြင်းမော်ကလိမ့်ကြတော့အရိုးတွေကျိုးကုန်ပြီးထင်လိုက်ပြီးပွန့်ယုံပဲ့ယုံတော့သာခံလိုက်ရ၍ဝမ်းသာနေသူနှင့်တူနေသည်။ဒီလိုဖြစ်အောင်လုပ်နိုင်သည့်မိမိ၏စိတ်ခွန်အားကိုမိမိပါသာအမှတ်တွေပေးနေသေးသည်။လွန်ခဲ့သည့်ရသက်တပတ်အတွင်းကဖြစ်ကြောင်းကွန်ဆင်များကိုဖိလစ်တယောက်ပြန်လည်တရုတ်ခွဲကြည့်နိုင်ခဲ့သည်ထို့အခါမဆိုသလောက်ကြည်နူးသလိုလိုခံစားရသည်လက်ဆက်သက်တော့အလကားဘာမှမဖြစ်လောက်သည့်ကိစ္စကလေးပဲခံနိုင်ရည်ရှိဖို့ကိုပိုင်တဒနာနှင့်ကိုပိုင်ခွန်အားအဓိကပဲဒီလိုတွေးမိတော့သူ့ကိုယ်သူတအားကျေနပ်သွားသည်ဒါဆိုကိုကိုကိုပြုပြင်ရမည်ပေါ့ဒီလိုတွေးမိတော့စိတ်ရှုပ်သွားပြန်သည်လန်နဲ့တွင်မေဂျရနှင့်တူသည့်ကော်မတီတွေတွေ့လျင်ရင်ခုန်နေစေပင်ဟုတ်များဟုတ်လီမလားဆိုပြီးနောက်ကတုတ်ချေတင်လိုက်သည်အနားရောက်မှမဟုတ်မှန်းသိသည်နေဆင်းသွားသည့်ចောင်းသားတွေပြန်ရောက်လာကြပြီးတန်စဖို့တောင်းသည့်လက်ဖက်ရည်ဆိုင်သို့သူနှင့်လိုက်တော့ဖြစ်သည်ကြံကြံဖန်ဖန်တွေးပြီးရင်ခုန်မိသေးသည်ယူနီဖောင်းနှင့်စပွဲတိုးကော်မလေးကိုမြင်လျင်သူများဒီဆိုင်ကိုပြောင်းလာလိမ့်မည်လားမျက်နှာချင်းဆိုင်တိုးနေရင်ဒုက္ခသူတို့နှစ်ယောက်ကြောင့်တန်စဖို့တည်သွားမှဖိလစ်တေမလောက်ကြောက်နေသည်ဒီလိုအတွေးတန်တရားတွင်ခြားခြားလဲနေ၍တန်စဖို့ပြောသည်မှစိတ်ဝင်စားဟန်ဖြင့်နားထောင်နေရတော့လေသူဘာတွေပြောသွားမှမသိလိုက်ဤသို့ဖြင့်ဆံမေပွဲရက်သို့ရောက်လာခဲ့လိမ့်ပြီဆံမေပွဲခန်းထဲသို့ကိုကိုကိုယုံကြည်မှုအပြည့်ဖြင့်ဝင်လာခဲ့သည်စာစစ်မှုဤစပွဲသို့တည်ငြိမ်မှုအပြည့်ဖြင့်ဆက်လျှောက်သွားသည်မိကွန်း၃-၄ပုတ်ဖြေရသည်ဆရာတွေကခန္ဓာကိုယ်အစိတ်ပိုင်းတွေကလေးစားရိအများကြီးပြပြီးမိကုံးတွေဆက်မိသည်သူလက်ချရိအများကြီးလွတ်နေခဲ့သည်ဒီဘာသာရက်ကစာအုပ်တွေကြီးဖတ်ဖြေလို့ရသည့်ဘာသာရက်မဟုတ်သူကဟန်ကိုဖို့လုပ်ပြီးဖြေသည်တော်တော်အိုးနင်းခွန်းနှင်းဖြင့်10မိနစ်ကုန်သွားသည်သူကအောင်မှတ်တော့ရလိမ့်မည်ဟုကျင်းသေးတွတ်ထားသည်နောက်တစ်နေ့ဒန်စဖို့နှင့်အတူအောင်စင်းသွားကြည့်သည်သူ့နာမည်မတွေ့မချေနှက်၍သုံးခါထက်ရှာသည်သူ့နာမည်မပါဒန်စဖို့ကငါစိတ်မကောင်းပါဘူးကွာတကယ်ပြောတာဖိလစ်အောင်တိတန်စပိုးဤမျက်နှာမှာရွှင်နေသည်ကိစ္စမရှိပါဘူးကွာမင်းအောင်တာငါဝမ်းသာပါတယ်ဇူလိုင်ကျရင်ငါထက်ပြေမယ်လေသူ့ရှိတွင်ဟန်ဆောင်နေရတော့လေဖိလစ်တယောက်အထူးကျန်ဝေဒနာကိုတိတိတသာခံစားလိုက်ရသည်ပြီးတော့အနှစ်မဲ့ဘဝတည်းသို့ရောက်သွားသည်ထင်လိုက်၏တော်တော်ချာတူးလန်နေငါပါလားကောင်မလေးကိုတွေ့ချင်းစိတ်ပေါက်လာသည်သူနဲ့တွေ့ရင်နာကျင်မှုတွေကိုတွန်းလှန်နိုင်လိမ့်မည်ဟုထင်နေသည်သူစကားမပြောချင်နေပါစေစပွဲတိုးမကလေးဖြစ်နေပါစေအောင်သူ့အတွက်လိုအပ်နေသည့်အမှန်ဒီကဘာကြီးထဲတွင်သူစိတ်ဝင်စားသည်မှာသူတယောက်တည်းဖြစ်သည်ဒီကိစ္စကိုဝယ်မခံ၍မဖြစ်တော့ဖုံးကွယ်ထား၍လည်းမရတော့ဘာမှမျှော်လင့်ချက်မရှိပဲသူစိုင်တို့ဘာမှမဖြစ်ခဲ့တယ်လို့ပြန်သွားဖို့ကတော့အတော်ရှက်စရာကောင်းလိမ့်မည်တို့ရတွင်သူကတို့ဝယ်မခံတော့လေသူတွင်တိတ်ခါဟူရမရှိတော့ပေကော်မလေးစီကစာများလာလိမ့်မလားဟုတိတ်တခိုးမျှော်ရသည်မှာအမောစိန်လူကဆေးရုံလိပ်စာနှင့်စာထည့်လိုက်လျင်ရသည်ပဲတိုးတော့တစောင်းတလေးမျှရောက်မလာပါချေဒါဆိုရှင်းနေပြီပေါဒီကလေးမှသူ့ကိုလုံးဝစိတ်မဝင်စားဘူးပေါတိုးတော့သူ့နှလုံးသားကမူတွေ့ကိုတွေ့ချင်နေသည်တွေ့ဖို့တောင်းဆိုနေသည်တောင်းဆိုနေသည့်ဆန္ဒကပြင်းထန်လုံးနေသည့်ဖြင့်လမ်းလျှောက်ဖို့အချိန်မပေးနိုင်တော့ဘဲ
တက္ကစီတစည်းတားပြီးအပြေးလွှားမောင်းခိုင်းတော်သည်သူသည်ပိုက်ဆံကိုစစ်စစ်ဖူဖူသုံးနေခြင်းဖြစ်သည်ဆိုင်ရှိတွင်တမနစ်နှစ်မိနစ်ခန့်ရပ်နေသေးသည်ရှိမှရှိသေးရဲ့လားအလုံများထွက်သွားလေပြီလားစိုးရင်တကြီးတွေ့ရင်ဆိုင်တန်းသို့ခက်လောလောဝင်သွားသည်သူကလေးနှင့်တန်းတွေ့သည်သူထိုင်သည့်စပွဲသို့ချက်ချင်းရောက်လာသည်လက်ဖက်နှင့်ပေါင်မုံထောက်ပတ်တော့ပေးပါစိတ်ထဲငိုခြင်းစိတ်ပေါ်လာသည်မနှဲစူးစမ်းပြီးပြောလိုက်ရခြင်းဖြစ်သည်ကြောက်နာကြည်လားကျမကရှင်သေးများသေးပြီလားလို့သူကပြုံးပြုံးလေးပြောနေခြင်းဖြစ်သည်ရန်ဖြစ်ခဲ့သည့်နောက်ဆုံးနေ့အကြောင်းလုံးဝမေ့နေပုံမင်းကိုယ့်ကိုယ်သတိရရင်စာရေးမယ်ထင်နေတာအိုးဒီလောက်လုံများတာစာရေးဖို့ဘယ်လိုလုပ်သတိရနိုင်မှာလဲစကားကိုချွတ်ချွတ်တာတာပြောတတ်ပုံမရဒီလိုဟာလေးနဲ့မှညှိတွေရလေချင်းဆိုပြီးဖိလစ်ကိုကိုကိုချိန်ဆဲလိုက်သည်သူကလက်ဖက်ရည်နဲ့မုတ်ယူဖို့ပြန်လှည့်ထွက်သွားသည်ပြန်ရောက်လာတော့သူ့ကိုမေးသည်ကျမခဏထိုင်ရမလားခဏပေါ့ထိုင်လေရှင်ဘယ်ပြောင်းနေတာလဲဘယ်မှမပြောက်ပါဘူးလန်ဒန်မှာပါပဲသိပါဦးအပျော်ခီးထွက်သွားတာလားလို့ဘာလို့ဒီကိုမလာလဲဖိလစ်သူ့ကိုကြည့်လိုက်သည်ရှင်တဲ့နင့်နေပြီးမျက်လုံးများကတက်မတ်ဆဲဖြင့်ရီဝေဝေဖြစ်နေသည်မင်းမမှတ်မိဘူးလားကိုမင်းနဲ့ဘယ်တော့မှမတွေ့တော့ဘူးလို့ပြောခဲ့လေဒါဆိုခုဘာလို့လာလဲပြောပုံဆိုပုံကပေါ့ပြက်ပြက်သူဘာမှပြန်မဖြေရှင်လုံးပုံကတိတ်အောင်တန်းကြတာပဲသူများနောက်ကိုလိုက်ပြီးခိုးချောင်ခိုးဝတ်နေရှင်ကိုဒီကလူကြီးလူကောင်းအောင်းမိနေတာမင်းကိုပေါ်မရိုင်းမှနဲ့မီဒရာကိုမခံနိုင်ဘူးတိလာရှင်ကတိတ်ရီဖို့ကောင်းတယ်လို့ပဲရှင်ကိုကျမနားကိုမလဲနိုင်ဘူးနားမလဲစရာမရှိပါဘူးကွာကိုကမင်းကိုအယူမှုချစ်နေတဲ့တောက်ယူလေဒါပေမဲ့ကိုသိတယ်မင်းကကိုကိုနှစ်ပဲနီးလောက်တောင်တန်ဖိုးမထားဘူးတော့ထုံမင်းကလေးသည်ပြောင်းညွတ်ရမလာပါချေသူ့လေတိုင်ရင်းကိုလှမ်းကြည့်လိုက်သည်မုံပွဲတွေကဓားကိုကောက်ပြီးထိုးထည့်လိုက်ရရင်ခန္ဓာဗေဒကိုကောင်းကောင်းသင်ခဲ့ရ၍လက်ပင်သွေးကြောနှစ်ချောင်းရှိရာကိုသူကောင်းကောင်းသိသည်။တပြိုင်တည်းတွင်ဖြူဖြော့ဖြော့သူ့မျက်နှာကလေးပေါ်သို့အနမ်းမိုးတွေရွာချပေးနေခြင်းသေးသည်။မင်းသာကိုယ့်အချစ်ကိုနားလည်ရင်မင်းကိုကိုကိုးခွယ်ထားမှာ။ပထမဆုံးရှင်ကျမကိုတောင်းပန်ရမှာ။ရှင်ခုထိမတောင်းပန်သေးဘူး။သူ့မျက်နှာဖြူဖက်ဖြူရော်ဖြစ်သွားသည်။အော်လက်ဆက်တတော်ဒီကလေးမသူ့ကိုယ်သူပြင်မျိုးမှဲ့မထင်အောင်းမိနေတာကိုသူ့ကိုတောင်းပန်ရအောင်မည်တဲ့အာကဟာမပဲတောပွားပြီးပစ္စလက်ခတ်ပြောပြဖို့စိတ်ကူးလိုက်သေးသည်တော်တော်သူပြောမထွက်သူ့တက်မန်စိတ်ကသူ့တတိထအာသာနေသည်ဘာပဲလှုပ်ရလှုပ်ရသူ့နှစ်မတွေ့ဘဲတော့မနေနိုင်ကဲတောင်းပန်ပါတယ်မီထရရဲ့တောင်းပန်ပါတယ်ရှိသမျှတိတ်ကအကြခံပြီးဖြစ်ညစ်ပြောလိုက်ရခြင်းဖြစ်သည်ရှင်တောင်းပန်လို့ကျမဖွင့်ပြောမယ်အဲ့ဒီညနေကကျမရှင်နဲ့လိုက်ချင်တာမိလာကိုလူကြီးလူကောင်းလို့ကျမထင်နေတာကျမလူကဲခတ်မှားခဲ့တယ်သူ့အကြောင်းသိပြီလေဖိလစ်အသက်ရှူမှားမလို့ပြတ်သွားသည်ဒီမဲ့မီဒရာဒီညတို့အပြင်ထွက်ကြရအောင်လားနောက်တနေ့မှညစာတော့စမယ်လေမဖြစ်ဘူးအတော်မျောနေမှာပေါ့မင်းဆိုင်မှာအချိန်ပိုဆင်းနေရတယ်လို့ကိုအကြောင်းကြားပေးမယ်လေလို့ပါကွာမတွေ့ရတာဘယ်လောက်ကြာပြီလဲမင်းနဲ့စကားတွေအများကြီးပြောစရာရှိတယ်မီဒရာကသူ့အဝတ်အစားတွေကိုငုံကြည့်သည်ကိစ္စမရှိပါဘူးကွာမင်းအဝတ်ကိုဂယုမဆိုင်တဲ့ဆိုင်မျိုးသွားကြတာပေါ့ပြီးမှဂီတပွဲတစ်ခုခုကိုသွားမယ်လေမငင်းပါနဲ့ကွာနော်တိတ်ကိုပြောစရာကောင်းပါပါသူခဏတွေ့နေသည်သူကအတနာခံသည့်မျက်လုံးများဖြင့်စောင့်ကြည့်နေသည်ဘာလို့ရပါမလဲအပြစ်မထွက်ရတော့ကြာပြီသူ့လက်ကလေးကိုယူနန်းခြင်းစိတ်ကိုမနှဲချုပ်တီးထားလိုက်ရသည်